နော်ကိုရီးယားနိုင်ငံပျုံယန်းမြို့မှာရှိတဲ့တောင်ကိုရီးယားနဲ့ပြည်လဲပေါင်းစည်းရေးတင်ဒါတစ်ခုဖြစ်တဲ့မော်ဂွန်တိုင်တစ်ခုကိုခေါင်းဆောင်ကင်ဂျုံအင်ရဲ့အမိန့်နဲ့ဖြိုချဖြစ်စည်းလိုက်တယ်လို့သိရပါတယ်။အထိမ်းမဲ့ကြောက်တံကိုမဖြိုချခင်မှာတောင်ကိုရီးယားနိုင်ငံဟာမြောက်ကိုရီးယားရဲ့အထူးရန်သူဖြစ်လာပြီးပြည်လဲပေါင်းစည်းရေးလုံးဝမဖြစ်နိုင်တော့ဘူးလို့ခေါင်းဆောင်ခင်ကဆိုထားတာပါ။ပြီးခဲ့တဲ့ဇန်နဝါရီ23ရက်ကမြို့တော်ပျုံယန်းကိုရိုက်ကူးထားတဲ့ဂျိုရူးပုံနေမှာတော့2000ပြည့်နှစ်ကနှစ်နိုင်ငံဆွေးနွေးမှုပြီးတဲ့နောက်တည်ဆောက်ခဲ့တဲ့မော်ဂွန်တိုင်ဟာအဲ့ဒီနေရာမှာမရှိတော့ဘူးလို့မြောက်ကိုရီးယားကိုစောင့်ကြည့်နေတဲ့NK News တွင်မှာဖော်ပြထားပါတယ်။ပြန်လည်ပေါင်းစည်းရေးလက်ကွန်းမော်ဂွန်တိုင်လို့ခေါ်တဲ့အဲ့ဒီမော်ဂွန်တိုင်ကိုမြောက်ကိုရီးယားဘက်ကဖြိုချခဲ့တဲ့အစီအစဉ်နဲ့ပတ်သက်ပြီးရိုက်တာသတင်းကအတိမပြုနိုင်သေးဘူးလို့လည်းဖော်ပြထားပါတယ်။အဲ့ဒီမော်ဂွန်တိုင်ဟာမီတာ30မြင့်ပြီးနှစ်နိုင်ငံပြန်လည်ပေါင်းစည်းရေးကုကုကုအားကိုးနိုင်ရင်ငြိမ်းချမ်းရေးနဲ့အမျိုးသားပူးပေါင်းဆောင်ရွက်ရေးတွေအတွက်ရည်ရွယ်တည်ဆောက်ထားတာဖြစ်တယ်လို့တောင်ပိုင်းအစိုးရရဲ့အချက်အလက်တွေကသိရပါတယ်။တောင်ကိုရီးယားသမ္မတယွန်းဆုယူကတော့မြောက်ကိုရီးယားရဲ့စည်ရေးလှုပ်ရှားမှုတွေကိုချက်ချင်းတုံ့ပြန်မှုအမိန့်ပေးထားတယ်လို့လည်းသိရပါတယ်။မြောက်ကိုရီးယားကတော့အမေရိကန်နဲ့တောင်ကိုရီးယားတပ်တွေကမိမိတို့ကိုတိုက်ခိုက်လာပါကတောင်ကိုရီးယားကိုရှင်းလင်းသွားမယ်လို့ချိန်ချောက်ထားတာပါ။နှစ်နိုင်ငံစည်ရေးတင်းမာမှုတွေရွှတ်ချဖို့ရည်ရွယ်ပြီး2018ခုနှစ်ကတောင်ကိုရီးယားနဲ့လက်မှတ်ရေးထိုးခဲ့တဲ့အဓိကသဘောတူညီမှုဟာလည်းအကျုံးမဝင်တော့ဘူးလို့မြောက်ကိုရီးယားကပြီးခဲ့တဲ့နှစ်နှောင်းပိုင်းမှာကြေညာထားတာပါ။ဇန်နဝါရီ24ရက်နေ့ကလည်းမြောက်ကိုရီးယားဟာပင်လယ်ဝါစီကို Crooks တုံးကြီးတွေပြစ်လွတ်ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကဆက်ဆဲထားပြီးမြောက်ကိုရီးယားပြစ်ခဲ့တဲ့ Crooks တုံးကြီးတွေဟာကုလသမဂ္ဂရဲ့တာမြင့်ချက်ထဲမှာမပါဘူးလို့လည်းသိရပါတယ်။